ซอร์สวัสดีทุกคนมาทุกคนเลยล่ะคุณยังทักสอบกับผู้พลาทาร์เกเลอร์ดุนยาอินล่ะทีนี้ยังอีทักสัตว์มาปล่อยฮอลลามีบัวข้อต่อจงดอฮอกัวคิกายนี่คุณยังคอนเซปต์ดูป่าวเอทาร์เลอร์การดูกระดกกามาสวัสดีสิเวล่ะทำมาพลาทว่าคุณยังคุลูดูมีทาร์เตอร์ปอดเดตก็มูอีพูนีป่าวปักเลวเล่คุณยังคุลูอีอดูมูพัวเอเวนุยดูล่ะကညောတာစားတဖာမှာအထော်ဝဲအကီအစောဟဲအိုအထော်ဝဲတာအရင်နေကပဖလာထော်စီကောဝဲတာလားကညောခေါ်ဆက်ပူတနီညာဤအတော်ဘူးနေဒါမေစထော်ကတာကီဝဲဒါမပလောဟော်လာမေပူနေကညောခေါ်ဆက်ပတူဤပါလောက်ခဝဲခော့တော်တော့ဂျုံတော်ဟော်ကဝခိခာဤလဲအမေဒါလော်လဲကမဆိုးဝဲတာအရင်နေတင်ညာမလဲကညောခေါ်ဆက်ဘာရီဝဝဲကလူအိုလားဘာထွဲတော့ဟော်လာမေပူအရင်နေเฮซูเวดามาโลกษัตริย์ทอมาปลอเวฮอลลาเมปุดาตุกเลอีอะฮอเนคุทเททอเวดาลอเลอริดุกุเตตภากลาเนละกะญะคอเซปูตองดอทีลอสุดอคอตอฮอกวอปูดาติบิติปูอะลอเนโกตอคุกเลคุทเทซูเวลอดามาปลอฮอลลาเมปุดาตุกเลอีเนตะเมคอบยอปะตุอะเซบาดอทิอุกอวะอาร์เอ็นจีโออะกะระกะโรตภากะเฮราติยานะปะดอกะมาปลอดิเวพอลามิปุธรรมะตะภาอีลอกเนี่ยกญอคอเสพอยวอเวกลุปานเนตาคีอะระกาอูซอมินซิบะกญอตะกะซอลอดิทุกะมาปลอเวฮอลามิปุธาตุกเลวออาร์เอ็นจีโอสทิรุกอกากรักตะภาฮิมุดากะมาเวตะดอดิทุธรรมะอีกะสะทอวอทิกอปุตุดอกลุดุธัปปะโลโพติโลตะดอธรรมุตะคุเวลอเมเฮตาเปลเนสะทอมาเวธรรมะปลอฮอลามิปุธาตุกเลอีกะเตลอกเนี่ยတင်ရပါတော့အပူကိခီရတစီခုလာအောက်ကူအပူတန်တုကဲထော်ကတာကိအတော်တဘလဖဲမေတဝဟောက်ကူအပူအခုခေါတော့ဘွာလောအကူမွေးတဲ့ကူအပူနေဘွာအိုဆုဝဲရကထိုးပလက်တော့ကေစုအဟီခေါ်တပူဒီပါတော့ကျုံထော်ထီလော့ဆူအကပါနေဟော်လာမေပူအိုသေးဒီဝဲအခုဘွာလန်အလေဟာဆူထီလော့ဆူတဖာဟောဘွာပအောင်မတာတဖာဟေဘလော့ဝဲတာအခုနေတင်ရပါတော့DKPA Democracy ဒါပါဘလုကညောသူမှုတို့အတာအုပ်ဖို့ဖဲလာမေခူတော့အနေနဲ့ခူထထပါဝဲခဆခီစီရကလည်းဂလေထခီစီတရဖို့နီပင်လုံတောက်ဖို့ခိဘလဘလလတာကမအဖဲလာမေခီစီလူတော့အဝနဲ့အော်လော့ဆက်တဲ့ဝဲဖဲ DKPA သူခိုသူနတဖာအတာအုပ်ဖို့အဖူလားတောက်ဖို့ဘလဝဲနေခူထထဝဲခဆခီစီရကတော့အရိဒုကတနေသူခိုတို့စောကြောတန်းသေးလက်အပါခူဝဲဖဲGMC အပူတော့သူခုတို့စောစိတ်ဝဲလက်ပါခုဝဲဖဲ UPDJC အပူတဖာလောက်အခင်နေ DKPA သူခုကလစောမိုရှေးစီပါကညတာကဆောလောခီစီတဲရဖို့နေအပူထာခေခိုတေရတီလကပါတော်ဖလားထော်အော်ဒီအမေထီရကောတဲ့မုကလိုဝဲကွာဟော့ခုတ်ကပီတော့ဒါထုတတော့ကလူဝေဝတော့ WWE ဝေဝတဖာဟောကပါဖလားထော်ဝဲအခွန်နေခုထထော်ဝဲခဆရေကဆဆူတော့DKPA တကပါ True God တာ Talk Room တကပါနေကိုအိုတာလခရညအဖေါ်လာတော့ဂလေတကော့ပတုတော့ NCE အတုအခင်နေ All Lord to Love ဖဲဒါအုပ်ဖို့အပူလားခီစီတရဖို့နိဒါအုပ်ဖို့အပူလီပါဖလာလကတော်ဖလာထော်ဝဲအခေါ်နေဒါအုပ်ဖို့ဘလဝဲဤအပူတတပေါ်တတကော့ဝဲပါတော့လီတာပါဖလာတာခေတဖာသူတလပရာတခေနေခရညကညတော့ Glue Surf ကရကညတော်မူတခုကောင်းစီ DKPA တော့ကညတပစဖော်စုကွယ်ကရတပ်ဖူပါခုတောက်ဖို့တခါနဲ့ဒါကမအော်တခုပိလုံတောက်ဖို့ပါအခင်နဲ့တဲဝဲလောကညကောဆယ်ဝေဖာအာအပူလမေတဲတော်အနေနဲ့ဓမ္မဖလားထော်ဝဲကညကလူတူအမိဒါတပေါ်တဲတကောအမှုအပူပါရပါကလဝဲလကညကလူဤနေအလူတို့အိုနွိဖူဝီပါရပါကလစကောအဝဲတိအမိတော့အတကတုဆိုကားတဖာစကောလောဒါမှဖလားထဝဲကညောကလူလူအမီတော့ဒါပါဥပါကလောဝဲကနေအောကညောခေဝကမိတီ KAC နေရယ်စောကျော်စောစီဝဲလဒါမှတီဝဲဒါမှဖလားထကညောကလူလူအမီဒါတုကလေဤအဘူးအဆက်လက်တို့နေပါအောဖဲကညောတော့တကလူဤအဒါပါတတဖာဤနေပါဖို့ထဝီကေပါဥပါကလောဝဲတာဟေစီပါကညောတာဆောလဒါတပေါ်ဘလောဝဲဤအဘူးကလူဒူနွိဖူလာဒါပါဥပါကလောအော်ဖာမီဝဲစောကညောပူကညောဘွဲကညောပကုကညောမောပွားကညောကေပါတော့ကညောဝါလောကညောအတာကော့ဤနေဒါဆော်တလဲပပနော်ကီအော်လ
กลวักลัวกิยินสูคารันนี่ล่ะก็มีอดอบิกิญญาพุทธภาอุสุอัลลอฮ์เลอมีทิฏฐสุยก็ขอเวดกุก็ขอปุกก็ขอตนอตาริก็ขอดูรอกิญญาก็เสมูก็เสหูดอก็มีอทขอกิญญาขอซาตภาตะบุตะบาคุณาตภาเคียนุกิญญาดอกลุสพุกระคุณาตภาเคละตะกยานุสิกาตุโลอัลลอฮ์เวเพดาตปอตะตะกอมูเวอีปุล่ะအဘုခွေခီရစီလွီနီဒါထဝဲထိကောတော့ပိဖာဖောမှုစရောအဘူနေပတုပါပနောစီဝဲလကညောကလူဒူအိုတစီတဖူတော့ပတုအထာပါပနောလကညောကလူဒူအမီအဖောက်ခိုဒါတဲအားဟဲအိုထော်ဝဲအဖောက်ခွေနေကညောခေဝေါ်ကမိတီတောခရိုမဲဝဲတော့အဘုခွေခီရစီရနီလဖေဘွားရီနေကမဖလားထော်ဝဲကညောကလူဒူအမီအမီအတော်ကနေအဝေါ်ဂေါ်ခေါ်လူကောရီကောစတဖာဘူးမာတီဝဲထောက်ဖို့ရဲ့စီပလေလေเลอะตะตะซอบะตะซอกินิตีญะบะลอคาสุญะคุณะตอระภะกะเฮโออาถออวะสะกะตอเคอินิดาสะกะตอเฮตะเวอภะคุกะญ้อตะสะตะภะดามาหุถอปะตอถอคีซอตะภะเฮอาถอเวลอซอติโกติปะพลาถอเวกะญ้อตะสะตะกุคาดามาโลตะคาอเวดีลอဘနာဒီတပါအပပွားလေးတော့ဘွဲသူစားတာပေါ်တဲ့တပါတော့ဘဲတော့တမလို့ deploy ရင်ဒီတော့ဘကနေပါအထောတမလို့ခဆညာနေဘောကပါကဲထောတာခုနာတိတပါကိုခုနာတိတပါဘကပါတော့ခုလိုမဲ့ post race နဲ့ click ခဲ့ဝတာဘာသာဇာလဲဟဲ့တော့လခိတိဖာမို့ဒီဆိုဘွဲခုနာတိတပါမူလာဝလဘွဲမေဘကမေချညာဘကမေခဆညာခုနာတော့ဘွဲခဲနော်ဘဒီတော့ဘကဖော်လို့ဆူညာတပိဒမခဆညာတပိဒမနော်ခဲဘဒရဘရက်လေဝဲကညောတဆရဖာကနေတညာထောကညောတပဆွေတဆီဆိုတဲဆိုတော့တခေါကထိရကောတဲတာဟုတာတဖာဝီကနုလောပါခုပါဘောအာထောလထိရကောတဲတာလေကလေပူဝောကညောတဆကရခေဝါဝဒေါခရမေဝဲတော့ရက်လေတုထောဝဲကညောတဆတကုခဏိပူတမလို့တခါစာထောလလိုက်ပရခိစီလူတော်တော့ကတူလလာမေခိစီခေါ်တော်ရဲ့ KNU တကိမီဟောပေါ်တင်ပြထားတာတော့ကိုနေလို့ချိုးပေါ်လဲထော့တာမလို့တိဖိုင်တော့ဝဲဒါလမဒိုနေပါဝဲမလို့နေမစပါနေဝဲမေကီတော်စုတလတာကလေးနော်ဝဲကကေဟိခိုင်းနော်ကေနော်ကမ္လာတိဖာမေကေနော်သာစက်တဲ့ကေမေကေတော်ဒီတော့တဲ့ကတို့ဖက်တော့စက်တဲ့ဖော်နော်လဲကညောတဆစ်စတဲ့ဆိုဝါကညောတမ္မာကဆုညာတကောခါနောပဝဲပပကညောတကယ်လို့ထိဝတ်တဲ့ခိနောပဝဲတတာရာပလပပတဲဘခါလထိကောသက်ဟိုလေထိကောသက်တာဘကကုနေပကဘွားဆာထိကောသက်ကုနေပကတဲထိကောသက်ကောနေမမ်းနယ်ပကဘတိညာဝဒအနပပကလူတဆီဆိုတဲ့ဆိုနောတပဆာတဆီဆိုတဲ့ဆိုတကရဘတကောခါထိကောသက်တောက်သာသက်ပကဘတိညာကုနေပဲဒေါ်လာကညောတာစာသေးဖာနေမစ်စကောကဆုညာဘာလို့ဖော်တော်မူတာတဲ့ဘာလို့ဟိုနေနော်ဆူညာတော့ဝတ်တယ်မျိုးဖော်တော်မူတာနေနော်တကယ်တော့ဝဲတဘလို့ဘာလဲအမကထောင်းချမလူပြရွေးချေဘူးဟောလူတဝန်ဒုထောင်းဟောလူဒုဖလကနော်ဘာချက်လေးချမလူပြေသူကျော်ဒါနဖွဲ့ဒါနဖွဲ့နော်အခေကထောင်းချကူခီအန်ယူအမေထောင်းခီအန်ယူဒါတော့ဖလိုလေးခါကုန်ဒါမန်တဝန်ချမန်ဒုထောင်းချဖလိုဒါအိုလေးကုနနော်တော့ဒါလေးအဂီဒီအိုတတောချာနောခမေပလောသဘောဖူကရှာမမဖူနေအတာလူခအခုအလေအခုနာအခုကျုံတော့ကြောင်းချလိုချင်တော့မွေလမွေအကြောင်းယမစီရရေကတော်ခုစားရေကချာခုကျုံရေကထောင်းချမလူပြာယဘာဆိုင်လိုက်လေဟိုထေကထေခရဒီစူစာစမာရီတော့လူကလာပတိရလော်ဟိုဟွေးဘောမထောင်းလင်းမပတိရပါလော်ဟွေးကြောင်းအခုတားနေမှာအာမလေးဣမောရေတော်ရစမာလူတော့那靠我们也抬头一提一看哩，后来提看我跑哩过啊，后来看跑跑哩过啊，木太皮皮，怕太皮皮，我，那那不对嘛好了我，我把哦继续笑，然后一个倒了来，一马路那是马路倒了，一个倒来可能不输不该不输个地个路，我俺们跑了地下哎输了哎不，地下人打跑了哎。တမလူဘလော့ဂါရပုန်ကညောတာစီဆိုတဲဆိုကညောတာပစ KNUW တက်စာခုတိဝီခေါ်တီထူကောဆေဖက်ဒရယ်ဇနု
that think talk who ya ko khane sa we got the media that say that ba that person regular do we got the tuta ma lo da pha ba ta to lo ni ma ya le mu ha lo khane o do ta sa ka de ka de ta o po f ko director ka pha ni no na ka mo no be me da khu na ti de ba khu kha su nya khu na ti de ba khu ma kha lo tiru bo ya da si su de so go bio da si su de so me ge bo bo ba gnyo da si su de so me ge bo lo lo ho ko do phle da si su de so me ge bo bo ba ba na be tinya ba ba se bo khika sector tiru go de da u ta di le do a da ba ta di le bo khe ni kha su nya bo do ti de pha a da le a kho kha di le do tu mu do no de be de bio tu ti pha a kho kha da le ni le ni bo ba su mu bo ba ti bo ba tinya bo ba bo ba tong ta kha bo ba na be wa ho ᱛᱮᱫᱚ ᱞᱚᱵᱩᱠᱤᱱᱤ ᱯᱚᱪᱚᱱᱮ ᱵᱟᱠᱷᱟᱴᱤ ᱨᱩᱠᱟᱛᱮ ᱟᱜᱮᱱᱮ ᱛᱟᱛᱮ ᱵᱟᱭ ᱤᱫᱤᱛᱚ ᱵᱨᱱᱟ ᱦᱩᱵᱟᱢ ᱵᱮᱦᱮᱨᱚ ᱵᱩᱫᱩᱱᱤ ᱵᱟᱣᱮᱨᱟ ᱱᱤᱫᱚ ᱵᱮᱢᱟᱛᱮ ᱭᱟᱞᱮ ᱠᱮᱵᱞᱩ ᱠᱮᱯᱷᱩᱨᱟ ᱞᱚᱵᱚᱜᱚ ᱚᱣᱮᱨᱟ ᱰᱵᱞᱩ ᱵᱤᱱᱮ ᱞᱚᱱ ᱪᱷᱟᱢᱟ ᱞᱩᱵᱭᱟ ᱤᱭᱮ ᱥᱤ ᱭᱮ ᱮᱯᱟᱭ ᱮᱜᱩᱱ ᱞᱮᱠᱚ ᱭᱮ ᱛᱟᱭ ᱛᱚᱢᱚ ᱡᱟᱭᱚ ᱮᱢᱮ ᱪᱷᱟᱢᱟ ᱵᱚᱱᱮ ᱛᱟᱥᱟᱣ ᱤ ᱞᱟᱠᱚ ᱠᱟ ᱡᱩᱭ ᱵᱟᱥᱮ ᱞᱮ ᱪᱚ ᱚᱠᱩᱱ ᱞᱮ ᱵᱟᱥᱮ ᱞᱮ ᱞᱩ ᱰᱚᱴᱚ ᱟᱣᱤ ᱮᱢᱮ ᱮᱵᱟᱞᱤ ᱪᱚ ᱚᱠᱩᱱ ᱞᱩ ᱞᱚᱠᱚ ᱤ ᱭᱮᱢᱟᱢᱟ ᱵᱩᱡᱟ ᱭᱚ ᱚᱣᱮ ᱨᱮᱰᱤ ᱭᱟ yama siya ba chen le chu lai documentary di che du ta pau le chago ma de di gi gi e guno be mani che thu na che ba ba du ye ma ma bu ye sa o we da pai ya bu ye o we ready ya o we le bu ko bu na pa du na pe pe dollar di so o we de twae kho swae kho ba ni na chu nya na ta ma mi la la amar khala la de sigo de $2 ke kwe khu no ke kwe khu bwa no diga buke tinya a thoba ban mu le ta pita ma de khala la ni buke tinya thoba bla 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 ho ni ye semula la ku na de pa no ba khala ta mu ta khu claim ta ma de mi de mi pe $2 ke kwe khu a thoba tu bwa ta sa de pa ma la to ma fe to na ta sa ta ku kha ta ma lu la yi we ta la do bu yi ko bu gnyo ta sa la u phe ta lo a tor pha do ko sa gnyo ta sa la khe la pa pu ni si ye ga he tho ma ni lo la nu nya yo ga ta ka so directly i ga mi we pwe ni lo pisi lu wa tu ko ra lo akwa ko gnyo ta ka so akwe hu phla i ni lo